ဒီတစ်ခါမှာတော့ကျွန်တော်တို့ HTML list ကြောင်းပြောပါမယ် list မှာနှစ်မျိုးရှိပါတယ် another list နဲ့ order list ဆိုပါပါ list ကတော်တော်လေးကိုအသုံးကျပါဥပမာဆိုရင်ကျွန်တော်တို့မှာပစ္စည်းတွေအများကြီးရှိတယ်ကျွန်တော်တို့ item ပေါ့နော်ဟိုဒီကျွန်တော်တို့ရဲ့ website တကူက item တွေအများကြီးပါမယ်ဆိုအဲ့ item တွေတကူချင်းစီပြချင်နံပါတ်စင်လိုက်ပြချင်တယ်ဒါမှမဟုတ်လေ list တွေနဲ့ဥပမာခေါင်းစဉ်တွေရှိမယ်ခေါင်းစဉ်တွေကို list တွေနဲ့ပြချင်တယ်ဆိုရှင် list ကတော်တော်လေးကိုအသုံးတဲပါအဲ့တော့ list ကတော့လွယ်ပါတယ်တိတ်ခက်ခက်ခဲကြီးတော့မဟုတ်ဘူးเนาะကျွန်တော်ထုတ်တဲ့ကျွန်တော်ဒါလေးကိုဒီလိုလုပ်ပြီးစလိုက်အောင်အဲ့တော့ကျွန်တော်ဒါလေးကိုပိတ်လိုက်ပါအဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်ကအစ်စ်ခေါ်လိုက်ပါမယ်ဒါ list ကျွန်တော် save လုပ်လိုက်ပါမယ် list ကျွန်တော်ပိတ်လိုက်ပါမယ်ဆိုတော့ save ရမယ် html ဆိုတော့ head ရဲ့အထဲဝင်ပြီးရပါမယ်နော်။ဒါအထဲမှာရေးတဲ့အတွက် body ရော။အဲ့တော့ title တော့ထည့်အောင်။အဲ့တော့ကျွန်တော်တို့ကရေးကြည့်ရင် list ကိုရေးကြည့်ရှင်။သူကနှစ်မျိုးရှိပါတယ်။တစ်ခုကဘာလဲဆိုတော့ one order list ပါ။ order list ပါနော်။ order လောက်လို့ရတယ်။ order list ကတော့တူကပါသူ့ရဲ့တူကောက်ကOL ပေါ့ OL ရဲ့အခြေကောက်က order list ပေါ့နော်ဆိုတော့ order list ကကြာကျွန်တော်တို့ကဘာလို့ဆို OL လို့ရေးပါလဲ OL နဲ့ရေးလို့ရှိရင် OL နဲ့ပြန်ဆိုအောင်သူ့မှာ sub item တွေရှိပါတယ် list item တွေကိုသူရေးပါတယ်ဘာလဲဆိုတော့ကျွန်တော်တို့ကဒီမှာဒါလေးကိုကျွန်တော် copy လုပ်ပါအဲ့တော့ဒါလေးကိုတစ်ချက်ကြည့်ကျွန်တော်ကဒီမှာအသီးတွေကြောင်းရေးပါ appleorange mango pine apple so အတူကကြာကျွန်တော်တို့ကနောက်တစ်ခုသိချင်တာကြတော့ဟိုနံပါတ်မပါတဲ့ဥစ္စာပေါ့နော်အဲ့ဒါကတော့ an order list ပါသူကလည်းလွယ်ပါတယ်အဲ ol ဖြစ်တဲ့နေရာမှာ an order list ဖြစ်တဲ့အတွက် ul ပေးလိုက်ရမှာကျွန်တော်ဒါကို copy ကုလိုက်ပါမယ်အားလုံးအတူတူပါအဲ့ဒါကိုကျွန်တော်ဒီအောင် OL နေရာမှာ UL လို့ပေးလိုက်ရပါမယ် UL လို့စရတဲ့အတွက် UL လို့ဆုံးပါတယ်ကျွန်တော်ပြောခဲ့တဲ့အတိုင်းဒီလိုမျိုး tab ခံပြီးရေးတဲ့အပုံစံတော်တော်လေးကိုအဆင်ပြေတယ်ဘေးကနေအဖွင့်ကနေအပိတ်ကိုကျွန်တော်တို့တိလို့ရတယ်ပေါ့နော်ချက်ချင်းအဲ့လိုရေးလိုက်တဲ့ပုံစံပဲဒါပေမဲ့ LI ကတော့ကျွန်တော်တချောင်းနဲ့ရေးပါတယ်တချို့ကနေရာလေးတွေချွင့်ချက်ပေါ့နော်တချောင်းနဲ့ရေးလိုက်တာဒီအဆင်ပြေတယ်ဒီလို tab ကိုဒီလိုခံရေးတာလည်းအဆင်ပြေပါတယ်အဲ့လိုကျွန်တော် run ကြည့်အောင်ကျွန်တော်က list exercise ပေါ့နော်အဲ့ဒါလေးကို run ကြည့်လိုက်လို့ရွှေရှင်ဒီလိုမျိုးမြင်ရမှာအဲ့တော့ဒီမှာကျွန်တော်ပြပါမယ်ကျွန်တော်ရှင်းပြပါမယ်ဒါကတော့ကျွန်တော်တို့ရဲ့ဒီ order list ပေါ့ order list ပေါ့ကျွန်တော်တို့မြင်နေရတာ order list ပါ1 2 3 4နဲ့တော့ပါတယ် and order list မှာတော့ဒါဒီလိုမျိုးပါပါတယ် list မှာလည်းသူ style နေရှိပါတယ်အဲ့ဒါဒီတစ်ချက်လေးကြည့်ပါအောင်နော်ဒါပေမဲ့အဲဒါကတော့ဒါ basic ပေါ့နော်ဒီကျွန်တော်ကနည်းနည်း size နည်းနည်းလေးနဲ့ video ကောင်းကောင်းလေးဖြစ်သွားအောင်လုပ်ထားတယ်the list မှာလည်း style နေရှိပါတယ်အဲ့ဒါကြီးကြောင့်လည်းကျွန်တော်ပြောပြပါအောင်အားလုံးကျေးဇူးတင်ပါ